မြန်မာနိုင်ငံတော်ဗဟိုပိုင်ရဲ့လက်ညွှန်ချက်အရတပတ်ကိုလူတအူးချင်းစုငွေမှာကျက်စက်သိန်းနဲ့လုပ်ငန်းသုံးဆောင်မှာကျက်သိန်း 2 ပြုလုပ်ပေးတော့မှာဖြစ်ပြီးမနက်ပိုင်းမှာဝန်ဆောင်မှုတွေရအောင်မဲဆိုရင်တော့တုံကင်ယူထားရမယ်လို့ထုတ်ပြန်ကြေညာထားပါတယ်။ဒါပေမဲ့ဘဝဘတ်ဒုက္ခတူရဲ့ပြောကြားချက်အရတော့ရခိုင်ကတက်မှတ်ထားတဲ့ပုံစံဖြစ်တဲ့တပတ်ကိုလူပုဂ္ဂိုလ်တဦးချင်းအတွက်ကျက်သိန်း 20 နဲ့ကုမ္ပဏီဖွဲ့စည်းတွေအတွက်ကျက်သိန်း 200 အထိထုတ်ယူခွင့်ပြုထားကြောင်းပြောကြားထားပါတယ်။